ကျောင်းကလက္ခဏာပြုဆိုလို့ရှိရင်တကဗီဇာလျှောက်ပြီးပေါ့နော်ဗီဇာလျှောက်တဲ့အချိန်မှာလည်းမြန်မာပြည်ကနေပြီးတော့တခါရှိုးမန်နီပြရပါတယ်ရှိုးမန်နီကနေပြီးတော့တခါရှိုးမန်နီပြရပါတယ်ရှိုးမန်နီကနေပြီးတော့တခါရှိုးမန်နီပြရပါတယ်ရှိုးမန်နီကနေပြီးတော့တခါရှိုးမန်နီပြရပါတယ်ရှိုးမန်နီကနေပြီးတော့တခါရှိုးမန်နီပြရပါတယ်ရှိုးမန်နီကနေပြီးတော့တခါရှိုးမန်နီပြရပါတယ်ရှိုးမန်နီကနေပြီးတော့တခါရှိုးမ
ก็อารมณ์ดีบ่ไอ้คุณน่ะเฉ็ดละดีโอจองไปเฉ็ดละเยมิมิที่ไปก็ยาเฉ็ดละดีเยคุณน่ะโหพาสปอร์ตดิชุมมานี่ดิจองก็ถ้าจะมีมีมาเปียซิสเซ็ดดิแท็ตตัวอ่ะเนาะวีซ่าชอบก็ซิสเซ็ดซาซาละเนี่ยอ๋อตัวไปแล้วจ้ะแล้วคุณด้วยเนี่ยเจนไนเนี่ยพี่ชินปีตาเตมีชอบดิเนาะไปแล้วคัมมันเนี่ยบลาวก็ปัดไปไอ้เนี่ยเนี่ยเว็บไซต์ดิมาได้ทีแล้วไอ้คัมมันเนี่ยดูๆมีมีจองมาเลยอินเดียกับเบนีเนี่ยอินเดีย
ကိုချင်အောင်လည်းတရားကောင်းလာတော့ပြောတာပေါ့နော်အရင်ကဆိုလို့ရှိရင်ကိုရိုနာဖြစ်တော့ကြတော့လေလေလည်းပုံမှန်မတွေ့ဘူးတွေ့လည်းအကန့်အသတ်တဲ့ပညာတွေဆိုကြတော့ကျွန်တော်ကလည်းအများကြီးဒုက္ခရောက်တော့ကျွန်တော်တွေ့ခဲ့ကျွန်တော်လည်းအဲ့တော့ဒီမှာခုနီးပေးခဲ့ပြပါတယ်ဘယ်လိုပြောလဲဆိုလို့ရှိရင်ကျွန်တော်ကဗီဇာရပြီလေလည်းမှတ်ခံရကျွန်တော်ကလေလည်းမှတ်ကကျွေးပြီးဒါဗီဇာမရတယ်ဒီလိုမျ
တ်တရားလေးကိုနောက်ဆုံးအမိနဲ့ချုပ်ပြောပြင်းခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါအားလုံးစင်ဒီပါစကလုံးမျှော်လင့်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်။